mingla ba shin a long mae saung myo ni de mi chin na tadin cha ni ye tv news a si sin ga ni pyan le chu so lai ba de di ka ni september la 17 ya ni naw song ya ka chin bi ne tadin nwe ko tin set pe wa ma phit ba de mi chin na tadin cha ne sa saung ko ta la na chain pou man thaw win ni bi phit lo sa pe a yang sai nwe ne lat pwe yang cha de tu re si ma wo ayu phat shu nai ma bi si bwa ye long ngan shin nwe a ne ne jaw nya the twin chin ne so yin naw phone number 3946113 ko tong set twe song sa nai ba de ပထမဦးဆုံးအနေနဲ့ကေအိုထိန်းချုပ်နေမြေအတွင်းမှာပိုးတွေ့လူနာအမှတ်988နဲ့လေယာဉ်အတူစီးနှင်းခဲ့တဲ့တန်တရားလူနာတွေနဲ့ထိစပ်ခဲ့တဲ့ဆဲဦးမှာကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရတာမရှိဘူးလို့ကေအိုဘဟုကိုဗစ်-19ရောဂါကာကွယ်နေနေရေးကော်မတီကနေစက်တင်ဘာလ10ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ အဲ့ဒီတန်တရားရှိတဲ့လူနာတွေကိုစက်တင်ဘာလ3ရက်နေ့မှာတကြိမ်စက်တင်ဘာလ10ရက်နေ့မှာတကြိမ်တိုးပတ်နမူနာတွေကိုစစ်ဆေးခဲ့ပြီးတဲ့နောက်ကိုရိုနာဗိုင်းရပ်စ်ပိုးကင်းစင်ခဲ့တဲ့အကြောင်းထုတ်ပြန်ခဲ့တာပါ။ကေအိုထိန်းချုပ်နေမြေဖြစ်တဲ့လိုင်စာမြို့ကိုဝင်ရောက်ခဲ့မယ်ဆိုရင်16ရက်ကွာရန်တင်းဝင်ရမယ်လို့တီးရပါတယ်။ဒီသတင်းကိုတော့မြို့မြပြန်ကပေးပို့ထားတာဖြစ်ပါတယ်။
င်းရွာတွေကိုလူမှုဝန်ထမ်းကေစီရင်းနဲ့ပြန်လည်နေရာချထားရေးဝန်ကြီးဌာနဘဲအန်ဒီရဲ့ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနကစာအိတ်ပေါင်း600ကျော်ထောက်ပံ့ပေးအပ်ခဲ့တယ်လို့သိရပါတယ်စက်တင်ဘာလ9ရက်နေ့ကပန်းနန်းတင်မြို့နယ်အလီအောင်ကျေးရွာအုပ်စုနဲ့မခွန်ကန်ကျေးရွာအုပ်စုနှစုကကျေးရွာရှိရွာအတွင်းမှာရှိတဲ့အိမ်ထောင်စု130ခုထဲကလူဦးရေ652ဦးတို့ကိုထောက်ပံ့ခဲ့တာဖြစ်တယ်လို့ပူတာအိုခရိုင်ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဦးစီးဌာနခရိုင်တာဝန်ခံဦးစိုးနိုင်နေအောင်ကပြောပါတယ်အလျောင်ကြီးရောအုပ်စုနဲ့မခွန်ကံကြီးရောအုပ်စုကတော့အုပ်စုပြကြီးရောကျတော့ရှိရွာလောက်ရှိမယ်ဗျာ။အင်းတော်စုက130လူကြီးကတော့650ဗန်းန်းတင်မြို့နယ်အတွင်းစာနန်းရခအခက်အခဲနဲ့ရင်ဆိုင်နေရတဲ့ကြံကျေးရွာတွေကိုလည်းဆက်လက်ထောက်ပံ့ပေးဖို့အစီအစဉ်ရှိတယ်လို့ဦးစွန်းနေအောင်ကဆက်လက်ပြောပါတယ်။အရန်ခက်တာလေးဆရာကြီးဒီဘက်သွားဖို့လာဖို့ရေသူတို့လာယူဖို့အပိုင်းကအရန်ခက်တော့ခက်တယ်လို့ကျွန်တော်ဟိုပေါ့ခက်တယ်လို့ပဲပြောရအောင်ဘောကြဲသူတို့တောင်းနေရလဲဟိုဘက်မှာလဲရှိနေတော့ဘလူပဲပြည့်ဟိုအထက်ကနေကျွန်တော်တို့လူကြီးတွေကတွားဆိုတော့တွားမှာပေါ့ရှိတာတော့ရှိတယ်ဗျအခုထပ်တွားရမှာဗျအဆိုပါကျေးရွာတွေဟာလမ်းပန်းဆက်သွင်းရခဲ့ပြီးကိုရိုနာဗိုင်းရပ်စ်ကူးစက်ကာလလည်းဖြစ်တဲ့အပြင်တရုတ်ပြည်ဘက်ကဝင်ထွက်ခွင့်ပိတ်ပင်လိုက်တာတွေနဲ့စပားဖြတ်ပိုးတွေပါကြာရောက်တာတွေကြောင့်အခုလိုစားနပ်ရခအခက်အခဲနဲ့ရင်ဆိုင်နေရတာဖြစ်တယ်လို့သိရပါတယ်ကစင်ပြည်နယ်အတွင်းကိုရိုနာဗိုင်းရပ်စ်ပြန့်ပွားတာတွေမရှိစေဖို့ပြည်နယ်အစိုးရအဖွဲ့ကနေညွှန်ကြားတာတွေထုတ်ပြန်ခဲ့ပါတယ်။တည်င်းအဖြစ်အဆုံကိုအန်းကတင်ဆက်သွားမှာပါ။ကချင်ပြည်နယ်အတွင်းကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်ပွားမှုမရှိစေရေးအတွက်ဌာနအဖွဲ့အစည်းတွေလုပ်ငန်းရှင်တွေနဲ့အများပြည်သူတွေအနေနဲ့ကြိုတင်တားဆီးကာကွယ်ရေးလုပ်ငန်းတွေကိုပူးပေါင်းပါဝင်လှုပ်ဆောင်ဖို့အမိန့်ကြေညာချက်ကိုကချင်ပြည်နယ်အစိုးရအဖွဲ့အနေနဲ့ဒီကနေ့မှထုတ်ပြန်ခဲ့ပါတယ်။ထုတ်ပြန်စာထဲမှာဌာနဆိုင်ရာအဖွဲ့အစည်းတွေအနေနဲ့တွေ့ဆုံပွဲတွေအခမ်းအနားတွေကိုဗီဒီယိုကွန်ဖရင့်အနေနဲ့ပြုလုပ်ဖို့ကျန်းမာရေးနဲ့အကစားဝင်ကြီးဌာနရဲ့အချိန်နဲ့တပြေးညီထုတ်ပြန်ထားတဲ့တတိပေးနှုတ်ဆော်ချက်တွေကိုလိုက်နာဆောင်ရွက်ဖို့ပါဝင်ပါတယ်။ဒါအပြင်ကချင်ပြည်နယ်အတွင်းကိုဝင်ရောက်လာတဲ့သူတွေအနေနဲ့သတ်မှတ်ထားတဲ့ကျန်းမာရေးစစ်ဆေးရာတွေခံယူဖို့နဲ့ quarantine ဝင်ရောက်ဖို့ပြည်သူတွေအနေနဲ့နေအိမ်အနီးပတ်ဝန်းကျင်တွေမှာ COVID-19 ရောဂါတန်ပြားရှိသူတွေ့ခဲ့မယ်ဆိုရင်သက်ဆိုင်ရာတာဝန်ရှိသူတွေကိုတည်င်းပို့ဖို့ရခိုင်ပြည်နယ်ကလာရောက်သူတွေနဲ့ stay at home သတ်မှတ်ထားတဲ့ဒေသကရောက်ရှိလာသူတွေကိုသက်ဆိုင်ရာကျန်းမာရေးဌာနအုပ်ချုပ်ရေးဌာနကိုတည်င်းပို့ဖို့ဖော်ပြထားပါတယ်။ပြည်သူတွေအနေနဲ့အရေးကြီးအကြောင်းကိစ္စမရှိဘဲအပြင်ထွက်တာတွေမပြုလုပ်ဖို့ထွက်ခွာမယ်ဆိုရင်လည်းမဖြစ်မနေ mask သက်ဆင်ဖို့စားသောက်ဆိုင်တွေမှာဆိုင်တိုင်စနစ်မပြုလုပ်ဘဲ parcel စနစ်သာရောင်းချပေးဖို့စီပင်တရားဈေးတွေနဲ့ကြေးလက်ဈေးတွေအပါအဝင်ဈေးရောင်းဈေးဝယ်သူတွေအနေနဲ့ mask သက်ဆင်ပြီးမှရောင်းဝယ်ကြဖို့ဈေးဆိုင်တဆိုင်နဲ့တဆိုင်6ပေအကွာကနေတက်မှတ်ရောင်းချကြဖို့ပါရှိပါတယ်။မြို့နယ်တွေမှာ KTV night club bar အပန်းဖြေစခန်းဖူးဆဲအားကစားကွင်း gym အားကစားခန်းမတွေရုပ်ရှင်ရုံနဲ့တင်တန်းတွေကိုခွင့်ပြုချက်ကာလမရောက်ခင်အထိပိတ်သိမ်းထားဖို့နဲ့ COVID-19 ရောဂါနဲ့ပတ်သက်ပြီးပြည်သူတွေအလန့်တကြားဖြစ်စေဖို့ရည်ရွယ်ချက်နဲ့လူမှုကွန်ရက်နဲ့အခြားနေရာတွေမှာတည်င်းမားတွေဖြန့်ဝေသူတွေကိုဖော်ထုတ်ပြီးဒီစဲဥပဒေနဲ့အညီအရေးယူဖို့စတဲ့အချက်ဆက်ချက်ပါရှိပါတယ်။ထုတ်ပြန်ထားတဲ့အမိန့်အတိုင်းလိုက်နာဆောင်ရွက်ဖို့ပြက်ကွက်ခဲ့မယ်ဆိုရင်တဘောဝဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲမှုဥပဒေအရဥပဒေအရအရေးယူသွားမှာဖြစ်တယ်လို့လည်းသိရပါတယ်။
Corona virus kusa yoga chao na thao sa ko na thao na se pinya tinne atwa takado degree college chao mya ko tanne ya na lai bi online ga ni le tin yu khwe ma pyu de bo chang da chang tu re ye a myin tabo tha ko nu nu cha ha tin sat pi tha ba de မြန်မာ နိုင်ငံ အတွင်း coronavirus ကူးစက်ပြန့်နှံ့မှုမြင့်တက်လာတာကြောင့် 2019-2020 ပညာသင်နှစ်အတွက်တက္ကသိုလ် degree college နဲ့ college ကျောင်းများကိုတနည်းရပ်နားလိုက်ပြီး online ကနေလည်းတင်ယူခွင့်မပြုတဲ့အပေါ်ကျောင်းသူကျောင်းသားတွေအနေနဲ့ညံ့နာမှုတွေရှိနေတယ်လို့သိရပါတယ်။အခုလိုခက်ခဲတဲ့ကာလမှာကျောင်းသားတွေအနေနဲ့တင်ယူမှုရသက်မသွားအောင်သက်ဆိုင်တဲ့တာဝန်ရှိသူတွေဒါမှမဟုတ်အရက်ဖက်ဆိုင်ရာမှာရှိတဲ့ပညာရေးနဲ့ပတ်သက်ပြီးလှုပ်ရှားနေတဲ့သူတွေကိုလည်းတင်ယူမှုအခွင့်အရေးပြေဝါးရရှိအောင်ပြုလုပ်စေချင်တယ်လို့မြစ်ချီနာတက္ကသိုလ်မှာကျောင်းသားတူဦးဖြစ
ပညာရေးဘနော့ကျွန်တော်ကဘူးဒီမှုတွေရရှိအောင်ဒီမှုတွေမရက်တန်တော့အောင်ဒီမှုအခွင့်အရေးတွေဝါရရှိအောင်ဒီမှာတို့ရပဲမဟုတ်ဘူးကျွန်တော်ရက်ဖက်ကဘနော့ပညာရှင်တွေရောရက်ဖက်အဖွဲ့လှုပ်ရှားသူတွေရောဘနော့ကျွန်တော်ဟိုလှုပ်ပြီးတဲ့တဲ့ဘနော့တဆိုင်ရာတောင်းရှိသူတွေဒါမကပြည်သူတွေအားလုံးပူးပေါင်းပါဝင်ပြီးကိုရိုနာဗိုင်းရပ်စ်ရောဂါကူးစက်ပြန့်နှံ့မှုကိုထိန်းချုပ်စေလို့ကြောင်းန
ပညာသင်နှင့်အတွက်ចောင်းတနည်းရနာလိုက်ခြင်းဒီမကြတဲ့မဲ့အချိန်တွေအများကြီးကြာသွားတယ်လို့မြစ်ကြီးနာနေပညာတက်ကတော့မှចောင်းသားတမကဥထာကိုမြင့်ခန့်ကခုလိုရှင်းပြပါတယ်ကျွန်တော်တို့ကငကူလေးကမှ၆နှစ်လောက်တည်းရတာဆိုတော့မကြတဲ့မဲ့နဲ့အချိန်တွေရမ်းကြာရမ်းကြာကုန်တာပေါ့နော်ကျွန်တော်တို့ဒီចောင်းနေနဲ့ပတ်သက်တာကတော့တနည်းလုံးဝမနာအခုအချိန်ကြာအရင်ကတည်းကကျွန်တော်တို့ပြောခဲ့တာပါအညာ တပိတ်ခဲ့ရတာပဲတခုခုပေါ့နော်အွန်လိုင်းဆိုလဲအွန်လိုင်းတော့မလာတာမဟုတ်လဲတောင်းဖွင့်မယ်ဆိုလဲရက်ချပြီးဖွင့်မှာဒါမဲ့တောင်းဖွင့်မပူရမဖြစ်နိုင်ဘူးဆိုတော့အွန်လိုင်းအောင်စပြီးကောင်းတယ်ပေါ့ခဲ့မယ်ဆိုလဲပေါ့ခဲ့ရမှာပေါ့အခုကတော့ကျွန်တော်တို့အရန်ကတ်သွားပြီကျွန်တော်ပညာသင်တဲ့ကနောက်တစ်နှစ်ထဲရောက်တော့မှာဆက်နှစ်လောက်ပိုင်းဆိုကျွန်တော်ကပုံမှန်ဆိုရင်နောက်ထပ်ဆက်
င်းလမ်းနည်းနဲ့မဟုတ်တော့ face to face ကိုပြတ်တီချပြီးဆောင်မွေးဖြေခိုင်းတော့အကောင်းဆုံးပါပဲ။ဒါဆိုရင်တော့ကျွန်တော်တို့ကတစ်နှစ်နားပြန်မလို့ပဲနဲ့အဆင်ပြေသွားမှာပေါ့နော်။ online ကနေတင်ယူခွင့်ပိတ်ပင်လိုက်တာကြောင့်ခုလက်ရှိလုပ်နေရတဲ့ project ကိုရပ်နားလိုက်ရပြီးဘွေးမရတော့ပဲအလုပ်ခွင်တွေကိုစစောဝင်ခွင့်မရတော့ဘူးလို့မစ်ဂျီနာကွန်ပျူတာတက္ကသိုလ်မှနောက်ဆုံးနှစ်ကျောင်းသူမအုံမဝင်းကပြောပါရစေ။အဓိကတော့လက်တွေ့မလုပ်လို့မရတော့ရင် online ကနေ online ကနေဆိုရင်လည်းအဆင်ပြေရလို့ထင်ခဲ့တာပေါ့နော်အခုကျတော့ online ကနေလည်းပိတ်သွားတဲ့အခါကျတော့ကိုယ့်အတွက်အရင်နှစ်နာမှရှိရလို့ပြောချင်တယ်လို့ကိုရိုနာဗိုင်းရပ်စ်ဒုတိယလိုင်းကာလအတွင်းမှာတက္ကသိုလ်အကြောင်းတွေတနည်းရက်နာတဲ့အပြင်အခြေခံပညာအကြောင်းတွေကိုလည်းယာယီပိတ်သိမ်းထားပါတယ်ကျွန်မနူးနူးကြပါနောက်ဆုံးသဘောအနေနဲ့2020ရွေးကောက်ပွဲမှာမူညင်းမျိုးနေကနေဝင်ရောက်ရှင်ပြိုင်မဲ့နိုင်ငံရေးပါတီအချို့ရဲ့မဲဆွယ်စည်းရုံးရေးလှုပ်ဆောင်နေပုံကိုမူညင်းအခြေစိုက်တင်ထောက်ကိုထွန်းထွန်းကတင်ဆက်ပေးထားပါတယ်2020ရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်ကြမဲ့နိုင်ငံရေးပါတီများကမုံကြီးမြို့ပေါ်မှာ mass campaign များပြုလုပ်ပြီးမဲဆွယ်စည်းရုံးမှုများစတင်ဆောင်ရွက်နေကြပါတယ်။နိုင်ငံရေးပါတီများနဲ့ပတ်သက်ပြီးပြည်သူများရဲ့ဆန္ဒတဘောထားများကိုမေးမြန်းထားပါတယ်။မုံကြီးမြို့နယ်က NLD ကိုဝင်းရံတဲ့မြို့သူမြို့သားနေပြီးတော့မှလောက်တာပါဥဆောင်ပြီးလောက်တာပါဗျ။ဟုတ်ကျွန်တော်တို့ဝင်းရံတဲ့အင်အားကတော့ခမန်းကလည်းခက်တယ်လို့အားလုံးကြီးကလည်းဝင်းရံနေကြတာဆိုတော့မြင်တဲ့အတိုင်းပါပဲ။မတ်ကတော့ကျွန်တော်တို့လိုအပ်ရင်လိုအပ်တဲ့လောက်ကိုကျွန်တော်တို့ဖြန့်ဝေသွားမှာဖြစ်ပါတယ်လောလောဆယ်ကတော့ကျွန်တော်တို့လက်ထက်မှာမတ်ကတော့ကျွန်တော်တို့တပေါင်းခွဲကျွန်တော်တို့ရှိထားပါတယ်တပေါင်းခွဲတဲ့ကိုထပ်ပြီးလိုအပ်လာတယ်ဆိုလို့ရှိရင်လိုအပ်တဲ့လောက်ကျွန်တော်တို့ဝင်းကမ်ပိန်းတစ်ခုအနေနဲ့လုပ်ပြီးတော့မှ NLD ပါတီကိုဝင်းရံသွားမှာဖြစ်ပါတယ်ဗျအဲဒီ strain စီးပြီးတော့မှဝင်းရံတဲ့ဖွဲ့တွေရှိတယ်ကားနဲ့လိုက်ပြီးဝင်းရံတဲ့လူတွေရှိတယ်ကျွန်တော်တို့ဒီအလံထောင်ပြီးဆိုင်ကယ်နဲ့လိုက်ပြီးဝင်းရံတဲ့လူတွေရှိပါတယ်ဗျအဲဒီကျွန်တော်တို့စင်စက်မပြအောင်နိုင်ရေးကာလာလုံနိုင်ရေးကာလာတပတ်တစ်လျှောက်လုံးကျွန်တော်တို့လှုပ်သွားပါမယ်ဗျာ LND ကိုပဲကျွန်တော်တို့အမဲပေးပါလေအဲဒါအမေစုလည်းချစ်လို့မို့တိုင်းပြည်ပဲလည်းလှုပ်တာပါညာလည်းအမေစုကအကုန်လုံးမှန်ရတယ်လေအကြောင်းမလို့အမေစုကိုပဲချစ်တယ်အမေစုပဲအားပေးတယ်အမေစုပဲမဲပေးမှာပါတီကတော့၁၁ခုရှိရပါတော့မဲပေးကနီးလာမှာပဲလို့စောင့်ကြည့်အောင်ပါပေါ့စောင့်ကြည့်တဲ့ကာလာဖြစ်တယ်ဆိုတော့အဲဒါကြောင့်ဒီကိုနိုင်ငံပေါ့ကိုဟိုတကယ်တိုးတက်ပြီးတကယ်ဟိုလုံးမဲဟာကိုပဲမဲပေးမယ်လို့အမျိုးဒီမှန်ထားရပေါ့တကယ်လည်းသူတက်ခဲ့တဲ့အမျိုးဝါလုပ်တဲ့ဟာပဲတကယ်ပြန်ပြီးယုံကြည်ခြင်းနဲ့ပေါ့အဲ6ရက်နေ့တွေ5ရက်နေ့တွေမှာတော့ကျွန်တော်တို့တွေအဲကျွန်တော်တို့ပါတီကဒီမူဝါဒတွေဘာတစ်ခုမှအစာဝတ်တွေတစ်စုံတစ်ခုမှမမူရဘဲနဲ့ကျွန်တော်တို့တွေ mass campaign တွေလုပ်ခဲ့ပါတယ်ခင်ဗျအ
mask campaign တော့ ရည်ရွယ်ချက်ကတော့မိမိကိုယ်ကနေစပြီး master ရမယ်ဆိုရင်အတိတ်တရားရစေချင်တာတစ်ခုရယ်အဲပြီးလို့ရှိရင်မိမိကိုယ်ဝင်လိုက် master ချင်းကအဲမျိုးရွာတစ်ခုလုံးကိုကာကွယ်ဆိုရင်အတိတ်တရားလေးတစ်ခုရစေချင်တဲ့ရည်ရွယ်ချက်နဲ့ကျွန်တော်တို့ mask တွေလုပ်ခဲ့ခြင်းဖြစ်ပါတယ်ခင်ဗျကျွန်တော်လောလောဆယ်တော့နိုင်ငံရေးပါတီ17ခုရှိရလို့သိပါတယ်မြို့ပေါ်မှာလည်းအလီယောအလန်နေနဲ့ဒီမိုကရေစီလန်နေတော့ပြည်နေတာပဲကျွန်တော်ဘယ်ပါတီကိုမဲပေးရမယ်ဆိုတာကတော့ကျွန်တော်ချင်းနေစောင့်ကြည့်ပါဦးမယ်ကျွန်တော်အမြင်နဲ့ပြောရရင်တော့ကျွန်တော်ကတော့ဒီကိုအမျိုးဘာသာသာသနာစောင့်ရှောက်မဲ့ပါတီမျိုးကျွန်တော်လိုချင်ပါတယ်ဘောင်းဆောင်မျိုးလည်းလိုချင်ပါတယ်နိုင်ငံတော်အကြီးအကဲတွေနဲ့လွတ်တော်ကိုယ်စားလှောင်းတော့ပြောချင်တာကတော့ဒီကျွန်တော်တို့နိုင်ငံတော်တိုးတက်အောင်ဖွံ့ဖြိုးတိုးတက်အောင်လုပ်ပြီးတော့အမျိုးဘာသာသာသနာကိုထိစိမ်စောင့်ရှောက်နိုင်တဲ့ကောင်းဆောင်ကောင်းနေကျွန်တော်လိုအပ်တာပါကျွန်တော်ပါတီဝင်လဲပုံဘူးတိုးတော်လည်းပဲကျွန်တော်ကအမေစုပါတီကိုထောက်ခံတယ်ဝန်းရံတယ်အမေစုပါတီနိုင်မှဖြစ်မယ်ကျွန်တော်ကအခုပါတီတွေများပြီပဲအစိုးရဖွဲ့နေတဲ့ပါတီကတပါတီပဲရှိတယ်ကျွန်တော်တို့အမြင်ပေါ့အဲ့ဒီပါတီမှာဘယ်အစိုးရဘယ်ပါတီကိုအစိုးရဖွဲ့နေခြင်းလဲကိုယ့်ရဲ့ပြည်သူရဲ့ခံစားချက်ကကျွန်တော်တို့ကဓမ္မဘက်ကပဲတရားတော်ဘက်ကပဲပါတီကိုအစိုးရဖွဲ့နေခြင်းလဲအမျိုးဘာသာတာတော်စောက်ချောက်တဲ့ဒီခိုင်မျိုးပါတီမျိုးကျမတို့မဲပေးတာပါရှင်ကျမတို့အတိုင်းဝိုင်းလည်းအကုန်လုံးကဒီခိုင်မျိုးပါပဲရှင်ကျမတို့မိသားစုကဘုရားဘာသာဝင်တွေဆိုတော့ဒီခိုင်မျိုးပါတီကအမြဲတမ်းတာတနာရေးဘာသာရေးကိုကူးစားပြုထားတဲ့ပါတီဖြစ်လို့ပါအခုတင်ဆက်ပေးနေတဲ့ TV News အစီအစဉ်ကိုမြစ်ချနာသတင်းချန်နယ် Facebook Page ကနေထုတ်လွှင့်နေတဲ့အပြင် YouTube Channel ကလည်းဝင်ရောက်ကြည့်ရှုနိုင်တာဖြစ်လို့ Subscribe လုပ်ချဖို့မမေ့ပါနဲ့ကချင်ပြည်နယ်ရဲ့ COVID-19 နဲ့ပတ်သက်တဲ့သတင်းတွေအပြင်နောက်ဆုံးရသတင်းအချက်အလက်တွေကိုတနင်္လာနေ့ကနေတောက်ကြနေ့ထိည၈နာရီချိန်မှာတင်ဆက်ပေးနေတာဖြစ်လို့စောင့်မျှော်နှားဆင်ဖို့ဖိတ်ခေါ်လိုက်ပါစေ။နိုင်ငံသူနိုင်ငံသားအားလုံးကပ်ရောဂါအပေါင်းကနေကင်းဝေးကြပါစေ။